ကဘာပေါ်မှာလူတွေအများဆုံးစားသုံးကြတဲ့အသားတွေထဲမှာကျက်စင်သားကတခုအပါအဝင်ပါနေစဉ်တဲ့တိုင်းကျက်စင်သားတန်ပေါင်း6တန်းလောက်ကိုထုတ်လုပ်နေပြီးဒီပမာဏရဲ့တဝက်နီးပါးကိုခရစ်စမတ်နဲ့ကျေးဇူးတော်နေ့လိုအားလျက်အခါသမယတွေမှာပဲစားသုံးကြပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ရဲ့ဇပွဲပေါ်ကိုရောက်လာတဲ့ခရစ်စမတ်ကျက်စင်ကြီးတွေကကျဲဦးဘွားကနေစားပြီးထုတ်လုပ်ရေးစက်ရုံတွေစီအထိဘလို့ခင်မီနေပညာတွေနဲ့ဖြတ်တန်းလာရလဲဆိုတာကိုအသေးစိတ်ကြည့်ကြရအောင်ပါသိပ္ပံနီးကြအခေါ်အရမလီယေခရစ်ဂါလာပါဘိုလို့ခေါ်တဲ့ဂျက်စင်ကမူလကမြောက်အမေရိကရဲ့ဌာနေငှက်ပါ။ဥရောပသားတွေမရောက်ခင်ကတည်းကဒေသခံတိုင်းရင်းသားတွေကအိမ်မွေးတရိတ်ဆန်ဖြစ်မွေးမြူခဲ့ကြတာပါ။ယနေ့ခေတ်စီးပွားဖြစ်ဂျက်စင်မွေးမြူရေးကကြီးမားတဲ့လုပ်ငန်းကြီးတစ်ခုဖြစ်လာပြီးနေ့စဉ်ဂျက်စင်ဥတန်းပေါင်းများစွာကိုခင်မီစက်ရုံကြီးတွေမှာတားဖောက်နေကြပါတယ်။ဒီလုပ်ငန်းရဲ့ထူးခြားတဲ့အချက်ကတော့ဂျက်စင်မိတ်လိုက်မှုကိုတဘာဝအတိုင်းမပြုလုပ်တော့ဘဲမျိုးအောင်ဖို့အတွက်မျိုးအတုသွင်းနည်းကိုအသုံးပြုနေကြတာပါပဲ။ဘာကြောင့်လဲဆိုတော့နေပေါင်းများစွာရွေးချယ်မွေးမြူလာခဲ့တဲ့ကျက်စင်တီတွေကရင်အုပ်ကျဲပြီးကိုလေးချိန်အရန်များလာတာကြောင့်တဘာဝအတိုင်းပေါင်းဖက်ဖို့ခက်ခဲလာလို့ဖြစ်ပါတယ်။မျိုးအတုသွင်းနည်းကမျိုးပွားနှုန်းကိုပုံမြင့်တင်ပေးပြီးမျိုးရိုးဗီဇကိုလည်းထိန်းချုပ်နိုင်စေပါတယ်။မျိုးအောင်ပြီးတဲ့ကျက်ဥတွေကိုနေ့စဉ်စုဆောင်းကအစင်းမြင့်နည်းပညာသုံးသားပေါက်ဆက်ကြီးတွေစီကိုပို့ဆောင်ပါတယ်။ဒီဆက်တွေထဲမှာအပူချိန်စိုထိုင်းသားနဲ့လေဝင်လေထွက်တို့ကိုအတိအကျထိန်းချုပ်ထားပြီးဂျက်စင်တားလောင်းတွေမှန်ကန်စွာဖွံ့ဖြိုးနိုင်ဖို့39.2ဒီဂရီစင်တီဂရိတ်ကနေ39.8ဒီဂရီစင်တီဂရိတ်ကြားမှာထားရှိပါတယ်။28ရက်ကြာတားပေါက်တဲ့ကာလအတွင်းမှာကျဲဥတွေကိုစက်ရုံကနေအလိုလျောက်လှည့်ပေးနေပါတယ်။ဒီလိုလှည့်ပေးတာကကျမကြီးကအတိုက်ထဲမှာလှည့်ပေးသလိုမျိုးကိုအတူယူထားတာဖြစ်ပြီးတားလောင်းလေးတွေအခုနဲ့ကံမသွားအောင်ကာကွယ်ပေးပါတယ်။ဦးကပေါက်လာတဲ့ဂျက်စင်ပေါက်စာလေးတွေကဆူဆူပြီးအင်မတန်နုနယ်ကြပါတယ်။ဒါကြောင့်သူတို့ကိုပြိုးခင်းလို့ခေါ်တဲ့အပူထိန်းထားတဲ့နေရာမှာအရင်ထားပါတယ်။ပထမရသဘတ်တွေကသူတို့အတွက်အရေးကြီးဆုံးအချိန်ဖြစ်ပြီးအပူချိန်32ကနေ35ဒီဂရီစင်တီဂရိတ်ကြားမှာထားရှိကကိုခံအားကောင်းစေပြီးကြီးထွားမှုကိုလုံဆော်ပေးမယ်အထူးဖော်ဆက်ထားတဲ့အာဟာရပြည့်အစာတွေကိုကျွေးမွေးပါတယ်။ပြိုးကင်းမှာရသဘတ်အနေငယ်နေပြီးတန်မာလာတဲ့အခါသူတို့ကိုကြီးထွားစကန်ကြီးတွေစီကိုပြောင်းရွှေ့ပေးပါတယ်။ဒီစကန်တွေကကျယ်ဝန်းပြီးတော့အစာနဲ့ရေပေးစနစ်အလင်းရောင်နဲ့အပူချိန်ထိန်းချုပ်စနစ်တွေကအလျော်လျောက်လှုပ်ဆောင်ပေးပါတယ်။ဂျက်စင်တွေကြီးလာတဲ့မြသူတို့ရဲ့အသက်နဲ့အလေးချိန်လိုက်ပရိုတိန်းနဲ့စွမ်းရည်ပမာဏကိုချိန်ညီထားတဲ့အစာမျိုးစုံကိုကျွေးမွေးကြပါတယ်။ပြင်းပြအားဖြင့်16ဘက်ကနေ20ဘက်4လကနေ5လကြာတဲ့အခါဂျက်စင်တွေကစားသုံးဖို့အတွက်တင်တော်တဲ့အလေးချိန်8ကီလိုဂရမ်မှ20ကီလိုဂရမ်ကိုရောက်ရှိလာကြပါတယ်။ဒါသက်စက်ရုံစီကိုပို့ဆောင်ခြင်းမပြုခင်မှာအစာခြေလမ်းကြောင်းတန်ရှင်းစေဖို့10နာရီကနေ12နာရီအထိရေပဲတိုက်ပြီးအစာရှောင်စေပါတယ်။စက်ရုံကိုရောက်တဲ့အခါဒရိတ်ဆန်တွေကိုစိတ်ပီစည်းမှုအ ਨੇ ဆုံးဖြစ်အောင်အလင်းရောင်မှိတ်နဲ့စူညံတန်မရှိတဲ့ပတ်ဝန်းကျင်မှာထားပြီးစနစ်တကျမေးသေးပေးကလူသားဆန်တဲ့နီလန်းနဲ့တာတက်ပါတယ်။ဒါတက်ပြီးနောက်အမွေးနှုတ်ခြင်းအတွင်းအင်္ဂါထုတ်ခြင်းတန်စင်အောင်ဆေးကြောခြင်းနဲ့ရေခဲရည်နဲ့အမြန်ဆုံးအေးပေးခြင်းအဆင့်တွေကိုဖျက်ဆီးရပါတယ်။ဒီလိုအေးပေးခြင်းကအသားရဲ့လက်ဆက်မှုအရသာနဲ့အသားမြင်ဖွဲ့စည်းပုံတို့ကိုအချိန်ကြာကြာထိမ့်သိမ်းထားပေးပါတယ်။နောက်ဆုံးမှာတော့အရွယ်စားနဲ့အရေးသွေးလိုက်ခွဲခြားပြီးလေလုံအောင်ထုတ်ဖို့ကစူပါမားကတ်တွေနဲ့စားတောက်ဆိုင်တွေစီဖြန့်ပြူဖို့အသင့်ဖြစ်ပါပြီ။ဒါကြောင့်နောက်တစ်ခါခရစ်စမတ်ညစာစားပွဲမှာဂျက်စင်သားကြီးကိုစားတဲ့အခါဒီလိုခင်မိပြီးအစင်းစင်ဂီယူဆိုင်ထုတ်လုပ်ထားတဲ့လုပ်ငန်းစဉ်ကြီးကိုသတိရရင်းနဲ့အရာသာခံစားသုံးနိုင်ပြီးဖြစ်ကြောင်းပြောကြားရင်းဒီနေ့ဗီဒီယိုကိုနေကုန်းချုပ်လိုက်ပါတယ်။